အားလုံးမေမင်္ဂလာပါအခုဗီဒီယိုလေးကနေCSC စကောလာကိုအွန်လိုင်းကနေဘယ်လိုရေဂျစ်စထရေးရှင်းလုပ်အောင်မှာလဲဆိုတာကိုရှယ်ရင်းလုပ်ပေးသွားမှာဖြစ်ပါတယ်2024နှစ်ဆက်သုံးပညာသင်နှစ်ရဲ့လျှောက်လာပေးရက်ကမကြာခင်ရောက်တော့မှာပါလျှောက်ထားတဲ့တခြားမှာပြည့်ပြည့်စုံမှုမရှိတဲ့လျှောက်လာလျှောက်ထားမှုတွေကိုတွေးရှိနေရတဲ့အတွက်အခုဗီဒီယိုလေးကနေတဆင့်ပုံမှုအစဉ်ပြေချောမွေ့စွာလျှောက်ထားနိုင်
ကျွန်တော်တို့ရပါတယ်အားလုံးပဲကြားနေနေတဲ့မှာစိတ်ရချမ်းသာခြင်းကိုယ်ရေးချမ်းသာခြင်းလို့လည်းပြည့်စုံပြီးမိမိလျှောက်ထားလို့တဲ့အစင်းပြတက်တူအစင်းပြချုံးမွေစွာလျှောက်လန်းနိုင်ပါစေလို့ဦးစွာနှုတ်ခွန်းဆက်တာပါတယ်စီးရစီစကောလာကိုအွန်လိုင်းကနေရှောက်မယ်ဆိုရင်တော့ ສາມາດຊောက်ເຂມາກໍຕັດຈະເນຍູນິເວີສິຕີ້ເນເມເຈີກໍຍິນອູຊົງລີ້ລາບໍອຈັນປິຫຼຸບໍ່ໄດ້ຊາຈຍູນິເວີສິຕີ້ສ໌ຣີຈິນກະນີ້ຕະເສອຸຍຍောက်ລີ້ລາໄດ້ມາໄດ້ອັນດາສໍລຸຊິເນາະບາບັດມາປຍຖ້າແດຍຽວຫນັງແຍຍປິນແນນແຍຕາຍກໍວ່າອົ່ວຊົກແກ່ນດີຕາຊາແດຕົງເສັດ 4 ຄູຍປິນແນນແຍຕາຍນີ້ຕື່ຍາມາຜິດປີດໍຍາບັດມາດໍຕັດສາຍາຕາຍແນປິນແນລີແຍຕັກກະໂຕລິດສ໌ດີໂອຕື່ຍາມາຜິດປາແດຜູ້ປະມານນີ້ເນ Yunnan University page ကြာလာမှာဖြစ်ပါတယ်။ဘာလေးကိုအောက်ဆွဲကြည့်လိုက်တဲ့အခါမှာဆိုလို့ရှိရင်တော့ဘက်ချလာ, Master, Doctoral, Non-degree Associate ဆိုပြီးတော့မှကိုယ့်ရဲ့တက်ချင်တဲ့ Degree အလိုက် Major တွေကိုကြီးစုလို့ရပါတယ်။ခုနော page ကိုပြန်သွားပြီးတော့မှ Scholarship of University ကိုနှိပ်ကြည့်လိုက်တဲ့အခါမှာတော့ Yunnan University ကိုရောက်ဖို့အတွက် application method တွေကဘယ်လိုသွားရမလဲ။ဘာ criteria တွေရှိရမလဲစသည်ဖြင့်အသေးစိတ်ကိုတရားနည်းကြည့်ရှုလို့ရပါတယ်။တက်တူတွေကြည့်ပြီးသွားတဲ့အခါမှာကိုယ့်ဘက်ကပြင်ဆင်မှုတွေကိုဘာတွေလုပ်ထားရမလဲဆိုတာတော့ဒီခုပြထားတဲ့ data တွေကအဓိကအခြေခံလိုအပ်ချက်တွေပါ။ကျွန်တော်တို့ရှိမှာ passport ကြည့်ဖို့လိုအပ်ပါတယ်။ data တွေရှောက်တဲ့အခါမှာကိုယ့်ရဲ့ passport data တွေထည့်ပေးရမှာဖြစ်ပါတယ်။ရှောက်တဲ့အချိန်မှာ passport data ဟာအနည်းဆုံးတစ်နှစ်ခွဲကနေနှစ်နှစ်သက်တမ်းရှိဖို့လိုအပ်ပါတယ်။တကယ်လို့သက်တမ်းမကြံတော့ဘူးဆိုလို့ရှင်တော့သက်တမ်းတိုးပြီးမှအသစ်နဲ့ရှောက်ဖို့အကြံပြုလိုပါတယ်။နောက်တစ်ချက်က physical and mental health ဖြစ်ဖို့ အတွက်ကဒီကျန်းမာရေးချက်အပ်တွေလုပ်ဖို့လိုအပ်ပါတယ်။ဒီမှာဆိုရင်ဒီ form ကတော့ medical checkup form မှာ ပေါင်းပြီးချစ်ရဲ့ data ကတော့ passport data အတိုင်းပြရပါမယ်။နောက်ဓာတ်ပုံကတ်ရပါမယ်။ဓာတ်ပုံပေါ်မှာတစိတ်တုံးထူရပါမယ်။ဆရာဝန်လက်မှတ်ထိုးရပါမယ်။ဆရာဝန်တစိတ်တုံးပါရပါမယ်။စိတ်ယုံသုံးဖို့အချိန်တစိတ်တုံးပါရပါမယ်။နောက်ဒီ checkup လုပ်တဲ့ date ပါရပါမယ်။ဒီ medical checkup form ကအဓိကတော့ 6 လသက်တမ်းပဲရှိပါတယ်။ကိုယ့်ရဲ့ပညာအရည်အချင်းဘွဲ့ degree နဲ့ MS နေပြင်ဆင်ထားဖို့လိုအပ်ပါတယ်။ အမစင်းနေဘွယ်လက်မှတ်တွေကိုနိုတီပြန်တဲ့အခါမှာဆိုရင်တော့အခုပေးထားတဲ့နမူနာပုံမှာရွှေရောင်လေးကတ်ထားတာကရှေ့နေကနိုတီပြန်ထားတာဖြစ်ပြီးတော့အောက်မှာနိုင်ငံသားရေးဝန်ကြီးဌာနဆိုတဲ့မူဖာတစိတ်တုံးလေးထိထုတ်ပေးဖို့လိုအပ်ပါတယ်။နောက်တစ်ခုက recommendation letter ဖြစ်ပါတယ်။recommendation letterကတော့ကိုကိုစာသင်ပေးခဲ့မှုတဲ့ဆရာဆရာမတွေကကိုရှေ့ဆက်ပြီးသူတည်တနာပြုမဲ့စာတန်းတွေစာပေတွေအတွက် recommendation letter ဖြစ်ပါတယ်။တွဲဘက်ပေါင်ပေါက်ခရာဒူးနှစ်အထက်ရှိတဲ့ဆရာဆရာမတွေရဲ့နှစ်ဦးရဲ့ recommendation letter နှစ်ဆောင်လိုအပ်ပါတယ်။အဓိကအားဖြင့်တော့ language အနေနဲ့ HSK or TOEFL or IELTS တွေလိုအပ်ပါတယ်။ ဒီနမူနာပေးထားတဲ့ဆာရွက်လေးကတော့ HSK Level 6 နဲ့ HSKK Intermediate ရဲ့နမူနာပုံလေးဖြစ်ပါတယ်။ဒီ HSK ရဲ့ဒီ Certificate ရဲ့တက်တန်းကတော့နှစ်နှစ်ပဲရှိပါတယ်။နောက်တစ်ချက်ကတော့ Study Plan ပေါ့။ကိုတရုတ်နိုင်ငံရဲ့တက်တူတစ်ခုရောက်သွားတဲ့အခါမှာကိုဆက်ပြီးလေ့လာမယ့်ဘာသာရပ်ကို
ကိုအနာဂတ်ကိုဘလို့ planning လုပ်ပြီးတော့မှစက်ပြီးလည်လာသွားမယ်ဆိုတာကိုအဓိကရေးရမှာဖြစ်ပါတယ်။ Bachelor ဆိုရင်တော့စလုံးရေ200 Master ဆိုရင်တော့အနည်းဆုံးစလုံးရေ900နဲ့ PhD ဆိုလို့ရှိရင်တော့စလုံးရေအနည်းဆုံး800ရေးပေးဖို့လိုအပ်ပါတယ်။တရုတ်ဘာသာသို့မဟုတ်အင်္ဂလိပ်ဘာသာနဲ့ရေးရမှာဖြစ်ပါတယ်။နောက်လိုအပ်ချက်ကတော့ပြမှုပြင်ဆင်ကြောင်းထောက်ခံစာဖြစ်ပါတယ်။များသောအားဖြင့်မြန်မာဘာသာဖြစ်နေတတ်တဲ့အတွက်မြန်မာဘာသာဆိုလို့ရှိရင်တော့ notary ပြန်ပေးဖို့လိုအပ်ပါတယ်။တခြားလိုအပ်ချက်တွေကတော့သက်ဆိုင်ရာတက္ကသိုလ်တွေကနေတောင်းဆိုတဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးဖို့လိုအပ်ပါတယ်။ဥပမာတက်ဆက်ရှင်နဲ့မပြည့်သေးတဲ့သူတွေဆိုလို့ရှိရင်တော့မိဘဥပဒေသူကနေပြီးတော့ကြားဥတွေနဲ့ညီတဲ့ဆောင်ရွက်စာတမ်းတွေလုပ်ပေးဖို့လိုအပ်ပါလိမ့်မယ်။တချို့တက္ကသိုလ်တွေကလိုအပ်ချက်အရ banking information တွေတင်ပေးဖို့လည်းလိုအပ်ကောင်းလိုအပ်ပါလိမ့်မယ်။အလုံးပြင်ဆင်ပြီးသွားပြီဆိုလို့ရှိရင်တော့ application စပြီးတော့တင်လို့ရပါပြီ scholarship application for student page ကိုတွားလိုက်တဲ့အခါမှာကိုကပထမအဦးဆုံး create an account account ဖွင့်ပေးဖို့အတွက်လိုအပ်ပါတယ်သူရဲ့ home page မှာဆိုလို့ရှိရင်တော့ program က category type A ဆိုပြီးတော့ Chinese embassy ကနေတဆင့်လျှောက်လာတင်လို့ရပါတယ် type B ဆိုပြီးတော့ Chinese university ကိုဒါရိုက်လျှောက်လာတင်လို့ရပါတယ် type C ကရက်စပက်ရှယ်ပရိုဂရမ်မှာအဲ့ဒီမှာဆိုလို့ရှိရင်တော့သက်ဆိုင်ရာကိုလျှောက်ထားမဲ့ data တွေရဲ့ agency number ကိုတော့သိဖို့လိုအပ်ပါတယ်ကိုလျှောက်ထားတော့မယ်ဆိုရင်တော့ပထမအဦးဆုံး personal details ကိုထည့်ပေးဖို့လိုအပ်ပါတယ်အဲ့ဒီမှာကိုရဲ့ personal details အပြင်ကိုရဲ့ highest education level ပညာရေးအချင်းတွေကိုလည်းပြည့်ပြည့်စုံအောင်ထည့်ပေးရပါမယ်ပြန်လက်ရှိအလောက်ကိုင်းလဲပြပြေဆုံးအောင်ထည့်ပေးဖို့လိုအပ်ပါတယ်။ဥပမာအလောက်ကိုင်းပြောတဲ့အခါမှာကိုကဝန်တန်းလို့ရိုးရိုးတသားဖြည့်တာတာထက်ဆိုင်ရင်ကိုဒီဝန်တန်းဒီကုမ္ပဏီဝန်တန်းလားအစိုးရဝန်တန်းလားစသည်ဖြင့်ပြပြေဆုံးစွာဖြည့်ပေးဖို့လိုအပ်ပါတယ်။နောက်တစ်ခုက contact person ဆက်သွယ်လို့ရမယ့်လူဆိုလို့ရှိရင်လဲကိုရဲ့တငယ်ချင်းလောက်ဖို့ကိုင်းပတ်တွေထက်ကိုနဲ့ဓာတ်ရိုက်ဆွေမျိုးတော်ဆက်တဲ့မိဘတော်၎င်းမောင်နှမတွေတော်၎င်း data ဖြည့်ပေးရမှာဖြစ်ပါတယ်။ရှိသမျှ data တွေအကုန်လုံးကိုပြည့်ပြည့်စုံစွာဖြည့်ပေးဖို့လိုအပ်ပါတယ်။ကိုယ့်ရဲ့ personal data ဖြည့်ပြီးသွားပြီဆိုလို့ရှိရင်တော့ခုနကဖော်ပြထားတဲ့ type A application, type B application, type C application ကိုကိုလျှောက်လာမယ်၊ကိုလျှောက်ထားမယ် agency number အလိုက်ရွေးချယ်ပြီးတော့မှသက်ဆိုင်ရာတက္ကသိုလ်ကိုလျှောက်ထားမယ် major တွေကိုရွေးချယ်ပြီးတော့မှလျှောက်လို့ရပါတယ်။နောက်ဆုံးကိုလျှောက်လာပြီးသွားတဲ့အခါမှာဆိုလို့ရှိရင်တော့ print the application form form ကို print ထုတ်ရပါမယ်။ပြန်အဲ့ဖောင်ပေါ်မှာလက်မှတ်ရေးထိုးပြီးတော့မှကိုပြင်ဆင်ထားတဲ့ documents တွေနဲ့အတူကိုလျှောက်ထားတဲ့ Chinese Embassy တော်လည်းကောင်း Chinese University တော်လည်းကောင်းစာရွက်စာတမ်းတွေကိုသတ်မှတ်ရအချိန်အတွင်းမှာအချိန်မီရောက်အောင်ပို့ပေးဖို့အတွက်လိုအပ်ပါတယ်ဒီလိုအစ်စ်နေအားလုံးပြီးသွားပြီဆိုလို့ရှိရင်တော့ CSC Scholar ကိုလျှောက်လို့ပြီးဆုံးသွားပါပြီ CSC Scholar ကတော့မြတ်တော်အဖြစ်ခုနလပိုင်းကုန်၈လပိုင်းလောက်မှ result ထွက်ပါဖြစ်ပါတယ်။ကိုလျှောက်ထားတဲ့ဒီကျောင်းနေဒီဌာနတွေကနေရွေးချယ်ပေးတာမဟုတ်ဘဲနဲ့အစစ်စစ်ရွေးချယ်တာဖြစ်တဲ့အတွက်အချိန်ကာလတစ်ခုတည်းစောင့်ပေးရမှာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။